သူပဲယေရှုတင်နေဒီနေ့ကျွန်တော်ချင်းလေးတစ်ပုဒ်ခုနဆုသွားတယ်ဆရာဒီဘက်ပေါ်နေဖွဲ့ကဒီနေရာကိုရောက်လာတာကအမှတ်တမဲ့ရောက်လာတာမဟုတ်ဘူးဖခင်ကအရင်ကောင်းမြတ်လို့ဒီနေ့ဒီမှာရှိတဲ့မိတ်ဆွေတွေဒီနေရာကိုရောက်လာတာဖြစ်တယ်ဒီနေ့ကျွန်တော်ပြောမယ့်သတင်းစကားကိုကဘာပေါ်မှာရှိတဲ့သူတိုင်းတချို့ကြားကြည့်နေမကြားရဘူးဒီနေ့ကျွန်တော်ဒီကစကားကလောကထဲမှာကျွန်တော်ဒိဗေရှိဆုံးနဲ့အရေးကြီးဆုံးစကားတစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်ဒီနေ့ကျွန်တော်တို့ကိုယ်ွယ်တဲ့ဘုရားရှင်ကတချို့တွေကတော့ထင်နေဒါကခရစ်ယာန်တွေရဲ့ဘုရားဆိုပြီးတော့ထင်ကြတဲ့သူရှိပါတယ်တချို့တွေကတော့ထင်နေဒါကအနောက်တိုင်းဘာသာတွေရဲ့ကိုယ်ွယ်တဲ့ဘုရားဒါပေမဲ့ကျွန်တော်တမန်ကျမ်းစာထဲမှာတော့ပြောတတ်ဆိုရင်ဒီဘုရားကလူသားအလုံးရဲ့ဘုရားဖြစ်တယ်လို့ကျမ်းစာကဖော်ပြထားတယ်နော်ကဘာပေါ်မှာတဲ့ဒီအကျမ်းစာပါပြောရစင်ဖယားတပါးတည်းရှိတယ်အဲ့ဒီဖယားတခင်ကဒီနေ့သူ့ရဲ့နာမည်ကယေရှုခရစ်တော်ဖြစ်တယ်နော်ဒါဒီနေ့လူတွေကပြောပေမဲ့ကျွန်တော်ကျမ်းစာကတော့ပြောရစင်ဒါကခရစ်ယာန်တွေရဲ့ဖယားလို့လည်းဒီကျမ်းစာကမြည်ထားဘူးပြောရစင်ထာဝရဖယားတဲ့လူသားအလုံးနဲ့သက်ဆိုင်တဲ့ဖယားဖြစ်တယ်လို့ကျွန်တော်ရှင်းဥစွာပြောချင်ပါတယ်ဒီနေ့အဲ့ဒီဖခင်ကိုတိတဲ့သူကအကြောင်းအရာကိုတိတဲ့သူမဟုတ်ဘူးကျွန်တော်ပြောချင်တာကဒီနေ့အဲ့ဖခင်ကိုအကြောင်းအရာကိုတိတဲ့သူကတော့မလုံလောက်ဘူးအဲ့ဒီဖခင်ကိုတကယ်ပဲကျွန်တော်နှလုံးသားနဲ့တိပြီးတော့ personal တိတဲ့သူရဲ့တက်တာကအဲ့လူကလောကမှာအရာရာကိုရင်ဆိုင်ရတဲ့သူဖြစ်တယ်အရာရာကိုအောင်မြင်တဲ့သူဖြစ်တယ်ဒီဘဝမှာမကောက်နောင်ဘဝအတွက်စိတ်ချတဲ့အာမခံချက်ကိုပေးခဲ့တဲ့ဖခင်ရှိဖြစ်တယ်လို့ကျွန်တော်ပြောချင်တယ်ဒီနေ့ကျွန်တော်ကအများကြီးပါပဲအကြောင်းအရာကိုသိနေတဲ့သူတွေကအများကြီးပဲရှိတယ်။ဒီနေ့သမရဥပမာကိုကျွန်တော်သိသလားလို့ပြောတဲ့အခါကျကျွန်တော်လည်းသိတယ်ဒီထဲမှာရှိတဲ့သူတွေအကုန်လုံးသိပါတယ်။ဒါပေမဲ့ကျွန်တော် personally နော်သမရဥပမာကိုကျွန်တော်ကိုပြန်ပြီးတော့သိသလားလို့ပြောတဲ့အပိုင်းကအရင်အရေးကြီးပါတယ်။နော်။နောက်ဒီနေ့ကျွန်တော်ဒီဖယားသခင်အသက်ရှင်သောဖယားထောက်တော်ဖယားကိုသိတဲ့သူကအသက်တာကလောကကြီးကိုတွေ့ကြုံရတဲ့အချိန်တိုင်းကိုကျွန်တော်ကတချင်းဆိုပြီးတော့ချော်ဖြတ်နိုင်တယ်။ဘာမှကြောက်စရာကိုလုံးဝမရှိဘူး။ဒါဒီနေ့ကကျွန်တော်ကဖတ်သွားတယ်ကစာလံ23မှာပြောလဲဆိုရင်"သင်မင်းအရေးလွန်မှုသောဂျိုင်းလေးကိုရှောက်သွားရတော်လဲ"တဲ့ကျမ်းစာက"ဘေးအန္တရာယ်ကိုမချောက်ဘူး"တဲ့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်နဲ့အတူဖယားရှိနေလို့ဖြစ်တယ်။နော်။နောက်ပြီးတော့ကတချင်းလေးတပုတ်ဆိုရ Because he live I can face tomorrow.ကျွန်တော်ကတော့နှစ်ဖြန်နေ့ကိုကျွန်တော်မစိုးရင်ဆရာလည်းမရှိဘူးနှစ်ဖြန်နေ့ကိုလည်းကျွန်တော်ရင်ဆိုင်ရတယ်ဘာဖြစ်လို့ဆိုရင်နှစ်ဖြန်နေ့ကိုပိုင်တဲ့အသခင်ကိုကျွန်တော်သိထားလို့ဆိုပြီးတော့တချင်းလေးကဆက်ဆူထားတယ်နော် not sure ခုနကတချင်းလေးကပြော my peace I give unto you နော်ဒီနေ့အဲ့ဒီဖခင်ကိုတည်တဲ့ခါမှာကျွန်တော်ဘယ်လိုပဲအခက်ခဲတွေဝမ်းနည်းစရာတွေကြုံတွေ့တုံကတွေ့ရဘယ်ပြဿနာတွေနဲ့ကြုံတွေ့ရတွေ့ရအဲ့ဒီအခက်ခဲတဲ့မှာညင်တဲ့ချင်းကိုပေးပိုင်တဲ့ဘုရားရှင်ကသူပဲဖြစ်တယ်။သူ့ရဲ့နာမည်ကိုဘယ်လိုဖော်ပြဆိုရင်ညင်တဲ့ချင်းရဲ့အရှင် Prince of Peace တဲ့။အဲ့ဒီဘုရားကိုရထားတဲ့သူအဲ့ဒီဘုရားကိုတည်တဲ့သူကတော့ကျွန်တော်ကအချင်းလေးပေါ်မှာသူကအသက်ရှင်တာမဟုတ်ဘူး။ဘုရားရှင်ရဲ့တကူတော်ဘုရားခင်ရဲ့မေတ္တာတည်ပြီးတော့အသက်ရှင်တဲ့အခါမှာသူ့မှာကြောက်ရွံ့ခြင်းတုန်လှုပ်ခြင်းဆိုတာမရှိဘူး။နော်။ဒါမှရှင်ရောခရစ်ဝင်ခရစ်စလီအင်္ဂလိပ်စနစ်ခုနှစ်မှာဘာပြောလဲဆိုရင်ညီတဲ့ချင်းကိုတင်းတို့နိုင်ငါထားခဲ့ဤငါ၏ညီတဲ့ချင်းကိုတင်းတို့အားငါပေးဤလောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်တင်းတို့စိတ်နှလုံးပူပန်ခြင်းစိုးရင်တုန်လှုပ်ခြင်းမရှိစေနဲ့တဲ့ကျမ်းစာဘာပြောလဲဆိုရင်ဒီနေ့ဖယားရှင်ကသူပေးခဲ့တဲ့ညီတဲ့ချင်းထာဝရဖယားရှင်ဒီလောကကြီးကိုအုပ်ဆိုးတဲ့ဖယားရှင်ကသူကဘာပြောလဲဆိုရင်ငါမင်းတို့ကိုပေးတဲ့ညီတဲ့ချင်းကဒီလောကမှာရှိတဲ့ညီတဲ့ချင်းနဲ့မတူဘူးတဲ့ဒီလောကမှာရှိတဲ့ငြိမ်သက်ခြင်းကတော့အခြေအနေကောင်းရင်ငြိမ်သက်တယ်။ပြဿနာမရှိရင်ငြိမ်သက်တယ်။နော်ဒုသညာလည်းဒီနေ့ကဘုရားရှင်ကသူထားတဲ့ငြိမ်သက်ခြင်းကဘယ်လိုပဲအခြေအနေဆိုးဆိုးဘယ်လိုပဲပြဿနာရှိရှိဘယ်လိုပဲကျွန်တော်မျောလင့်ထားတာတွေနဲ့မဖြစ်လာတဲ့အခါမှာမဖြစ်လာတဲ့အရာတွေနဲ့တွေ့ကြုံရတဲ့အချိန်မှာလေသူကစိတ်ပြည့်ခြင်းဝမ်းနည်းခြင်းမရှိဘူး။အဲ့ဒီအခက်ခဲတဲ့မှာ
ချီးမွမ်းတခြင်းဆိုနိုင်တဲ့ညီတခြင်းကိုအဲ့ဒီဘုရားရှင်ကပေးတာဖြစ်တယ်။နော်။ဒါဒီနေ့ if you know God you have peace ။နော်။ဒါဒီနေ့ကျမ်းစာကဒီလိုပဲပြောတယ်။နော်။ခုနအဲ့ဒီတခြင်းလေးမှာလည်းခုနကပြောဆိုရင် तू ပေးတဲ့ဝမ်းမြောက်ခြင်းကလည်းဒီလောကမှာပေးတဲ့ဝမ်းမြောက်ခြင်းနဲ့မတူဘူးတဲ့။ဒီနေ့ကျွန်တော်တို့လောကသားတွေကတော့ဘယ်ချိန်ဝမ်းမြောက်လဲဆိုရင်နော်ကျွန်တော်ကအစဉ်ပြေတဲ့အချိန်မှာဝမ်းမြောက်တယ်အချိန်နေကောင်းတဲ့ခါမှာဝမ်းမြောက်တယ်အချိန်နေတစ်ခုနဲ့တွေ့ကြုံရပြီဆိုရင်တော့အခန်းထဲကတော့မထွက်ချင်တော့ဘူးဝမ်းနေပြီးတော့ငိုချွေးပူပန်ခြင်းနေနဲ့အထက်ထပ်ပြည့်စုံနေတယ်ဒါပေမဲ့ဘုရားရှင်ကဒီဘုရားခင်ရဲ့အသက်ခုနကျွန်တော်ပြောတာဒီဘုရားခင်ကိုရတဲ့သူကချမ်းသာပါပြီဆိုရင်အသက်ကိုရတယ်တဲ့အဲ့ဘုရားအသက်ကိုရတဲ့သူကအဲ့ဘုရားရဲ့အသက်ဘုရားသခင်ရဲ့တဘာဝကကျွန်တော်ထဲထဲမှာရှိတဲ့အခါမှာအဲ့ဒီတဘာဝကကျွန်တော်ဝမ်းနေခြင်းကိုအနိုင်တဲ့တဘာဝဖြစ်တယ်။နော်အဲ့ဒီတဘာဝကခုနကျွန်တော်ထင်းထဲမှာခုနတုံ့လုံချင်းစွန့်ရင်ခြင်းတွေကိုခုနအနိုင်ယူပြီးတော့အသက်ရှင်နိုင်တဲ့တဘာဝဖြစ်တယ်။နောက်ကျွန်တော်ခုနဒီအမေရိကရောက်လာတဲ့ခါမှာကျွန်တော်ကတစ်ချိန်လုံးကတော့ခရစ်ယာန်ဆိုပြီးတော့နာမည်တော့ရှိပါတယ်။ဒါပေမဲ့အဲ့ချိန်မှာကျွန်တော်ယုံကြည်တယ်ကျွန်တော်ကခုနဖရာသခင်အသက်ဆင်းစားတောင်ထဲမှာသွားပြီးတော့ကျွန်တော်နာမည်သွားကြည့်ရင်ကျွန်တော်နာမည်မရှိသေးဘူးကျွန်တော်ကတော့ကျွန်တော်ယုံကြည်သူခရိယန်ဆိုပြီးတော့နာမည်ခံထားတာရှိတယ်ဒါပေမဲ့ကျွန်တော်အမေရိကရောက်လာတဲ့ခါမှာ1993ခုနှစ်နိုဝင်ဘာလကိုမှာအဲ့ဒီဖရာနဲ့မျက်နှာချင်းဆိုင်ထိတွေ့ဘူးတဲ့အချိန်ကစပြီးတော့ကျွန်တော်ဘဝလုံးဝခြားနာသွားတယ်အရင်တော့ကျွန်တော်ကအမေရိကရောက်တယ်ဒီလောက်ကောင်းတဲ့နိုင်ငံရောက်လာပြီးတော့ငြိမ်သက်ခြင်းမရှိဘူးကျွန်တော်ဖေကဘာပြောလဲဆိုရင်မင်းအသက်တာမှာတဲ့ဘလောက်ကောင်းတဲ့နိုင်ငံရောက်ရအောင်တဲ့မင်းအသက်တာထဲမှာဘုရားကိုတခင်မရသေးဘူးဆိုရင်ဘုရားသက်ကိုမရသေးဘူးဆိုရင်ဘုရားသဘာဝကိုမရသေးဘူးဆိုရင်ဘာပြောလဲဆိုရင်ကျွန်တော်ဖေကမင်းဘယ်တော့မှမငြိမ်သက်နိုင်ဘူးကျွန်တော်ကောင်းကောင်းသဘောပေါက်သွားတယ်1993ခုနှစ်ကကျွန်တော်ရဲ့ဘဝကြီးကိုတစ်စစ်ချိုးပြောင်းလဲတဲ့နေ့ဖြစ်တယ်။အဲ့ဒီဖခင်ကိုအကြောင်းကိုတည်တဲ့နေ့မဟုတ်ဘူး။အဲ့ဒီဖခင်နဲ့ကျွန်တော်တကယ်ပဲကတော့စိတ်လုံးထဲမှာတည်တဲ့နေ့ဘာကိုမှမကြောက်တော့ဘူး။အဲ့တော့ကောင်းနေဖခင်ရှိဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့အနေနဲ့ပြောချင်တယ်။နော်ဒါဒီနေ့ကျွန်တော်ကကျမ်းစာတော့မပြောလဲဆိုရင်နော်ဒီဖခင်ကိုတည်သွားတဲ့အခါမှာဒီလက်ဝါးခိုင်းတရားလို့တည်သွားတဲ့အခါမှာကျွန်တော်တည်ခြင်းကိုလည်းမကြောက်တော့ဘူး။နှစ်ပြန်လေးအတွက်လည်းကျွန်တော်မစိုးရင်တော့ဘူးနော်ဖယားရှင်ကငါဟာမင်းတို့ကိုနော်ခုနဆရာတိပြပြောတယ်ကျွန်တော်ရဲ့ဇပင်တစ်ခုစီးကိုရေတွက်ထားတဲ့ဖယားရှင်ဖြစ်တယ်နော်ဒါဒီနေ့ကျွန်တော်ပြောချင်လဲဆိုရင်တခင်ယေရှုခရစ်တော်သူ့ရဲ့အာမဂံပေးထားတဲ့အရာလေးတွေနော်ကျွန်တော်ယုံကြည်သူရဲ့ခံယူချက်ယုံကြည်သူနဲ့ဆက်ဆိုင်တဲ့ဂတိတော်ကိုကျွန်တော်ပြောချင်တယ်နော်ဒီနေ့အဲ့ဒီဂရိတော်ကဘာပြောလဲဆိုရင်ရှင်ရောခရစ်ဝင်အခန်းကြီး14အငယ်6ကယေရှုကငါသည်လမ်းခီးဖြစ်၏တမန်တော်လည်းဖြစ်၏နော်အသက်လည်းဖြစ်ငါ့ကိုအမိမပြုလျင်အဘယ်သူမျှခမီးထံသို့ခမီးတော်ထံသို့မရောက်ရာနော်ဒီနေ့ယေရှုခရစ်တော်ကလမ်းပြထားတယ်နော်ဒီနေ့လူတိုင်းကခုနလမ်းပြောင်းနေတဲ့သူတွေကြီးပဲနောက်တမလွန်အတွက်ခုနဒီနေ့ခုနလမ်းကိုရှာနေတဲ့သူတွေကြီးပဲယေရှုခရစ်တော်ကပြောဆိုရင်ဒီလောကမှာနေတဲ့အခါမှာကောနောင်တလွန်အတွက်ကောမင်းတို့ရှာနေတဲ့လမ်းကငါစီမှာရှိတယ်တဲ့နော်ဒီနေ့တခင်ယေရှုခရစ်တော်ကိုယုံကြည်တဲ့သူမှန်ရင်တော့ကျမ်းစာမှာပြောလဲဆိုရင်သေလွန်တော်လဲရှင်လိမ့်မယ်သေလွန်တော်လဲရှင်လိမ့်မယ်နော်ကျမ်းစာကဒီလိုပဲပြောတယ်ယေရှုခရစ်တော်ကိုယုံကြည်တဲ့သူမှန်ရင်တေလွန်တော်လဲရှင်လိမ့်မယ်။ကျန်းစာတော့ဘလို့ဒီပြောလဲငါ့ကိုသခင်လို့ခေါ်တဲ့သူတိုင်းနဲ့ကောင်းကင်နိုင်ငံမရောက်ဘူးတဲ့။နော်ဒီနေ့ကျွန်တော်ခုနဘုရားကြောင့်နေတဲ့လာတက်ပြီးတော့အလူဝင်တဲ့လာတက်သချင်းနေလဲအာရပါရဆိုတယ်။အဲ့ဒါလည်းမလုံတော့သေးဘူး။ကျန်းစာကပြောလဲဆိုရင်ငါ့ကိုသခင်လို့ပြောတဲ့သူအယောင်ဆောင်နေလဲအများကြီးပဲရှိသေးတယ်။အဲ့ဒီကြောင့်ရင်ကျွန်တော်တို့ကအတင်းတော်ကနေသူ့ကိုကောင်းကင်နိုင်ငံပို့လို့မရဘူး။ကျွန်တော်ကလည်းကောင်းကင်နိုင်ငံပို့လို့မရဘူး။အဲ့ကောင်းကင်နိုင်ငံဝင်ပေါက်ကတော့ဘလူရဲ့ကုနာ
ဆောင်းနေလဲဆိုရင်သခင်ယေရှုခရစ်တော်ကဆောင်းနေတာအဲ့နေရာရောက်တဲ့ခါမှာခုနဆရာရီကီနဲ့တိတယ်ဆိုလို့လဲအဲ့ထဲကိုဝင်သွားလို့မရဘူးကျွန်တော်ရဲ့သားသမီးကလည်းဟာငါအဖေကတရားဟောဆရာပဲ LAMCC မှာနှစ်ပေါင်း20ကျော်တရားဟောနေတဲ့ဆရာပဲနော်အဲ့ဂိတ်ဘဝဝင်တော့မှာခုန LAMCC ဦးမြင့်လှရဲ့နော်ဆရာရီကီရဲ့သမီးဖြစ်တယ်ကျမကဝင်ခွင့်ပြုသွားဆိုရင်လေသူ့ရဲ့စီးရင်ကနာမည်စီးရင်ကအဲ့ဒီစာအုပ်ထဲမှာမပါဘူးဆိုရင်ဘာပြောမလဲ sorry သမီးမင်းဆရာရီကီသမီးမနဲ့ဒါပေမဲ့မင်းငါနဲ့မဆိုင်ဘူးဆိုပြီးတော့ဖခင်ရှင်ကသူ့ကိုနှစ်ထုတ်လိုက်မှာဖြစ်တယ်ဟောတော့ဒီနေ့အရေးကြီးတာကအဲ့ထဲကိုဝင်ဖို့ရန်အတွက်ကတော့ကျွန်တော် personal ကျွန်တော်နဲ့အဲ့ဖခင်နဲ့ကျွန်တော်တကယ်ပဲသိပြီးတော့အဲ့ဖခင်ရဲ့ကုနာမြင့်တာအဲ့ဖခင်ရဲ့ကုနာအပြစ်ခွင့်တို့ချင်းကိုတကယ်ရရှိတဲ့ဒူတွေကတော့အဲ့နေရာရောက်သွားတဲ့ခါမှာကျွန်တော်တို့အလိုလိုဘုရားရှင်က welcome လုပ်มาဖြစ်တယ်။အလိုလို welcome လုပ်มาဖြစ်တယ်။နောက်ဒီနေ့ကျွန်တော်ပြောချင်တယ်ဆိုရင်ကျွန်တော်ရဲ့အသက်ကကျွန်တော်မပိုင်ဘူး။ကိုယ်တော်လည်းမဆန့်ခင်စံတော်လည်းမကွေးခင်လူတွေကတပြုံကြီးပဲဒီလောကနဲ့ထွက်ထွက်သွားတာ။ဒီစင်းစင်းတဲ့တော့ကနစစ်ချက်အရာပြောဆိုရင် every 3 seconds ကမှာတဲ့လူ3ယောက်ကဘာကြီးရထွက်သွားတယ်တဲ့တနည်းတနည်း53သန်းကဘာမှလူသေးတယ်တဲ့စဉ်းစားကြည့်ခါကြရင်ကျွန်တော်တို့ကအသက်ရှင်နေတာမထားမှမသေးတော့မဲ့ပုံစံနဲ့ကျွန်တော်အသက်ရှင်နေတယ်နော်သေသွားရင်လည်းကျွန်တော်ကအားလုံးကိုကကိုရှာထားတဲ့အရာအားလုံးကိုခါရဲယူသွားနိုင်တဲ့ပုံစံနဲ့မနာမနေကျွန်တော်အလုံးလုံးပြီးတော့ကုန်းယုံရှာပြီးတော့ကျွန်တော်အသက်ရှင်နေသူတွေလည်းအများကြီးပဲကမ္ဘာကျော်နပိုလီယံစစ်သူကြီးကနော်သူကတော့အင်ပါယာတွေအများကြီးသိမ့်ပိုက်ခဲ့ပြီးတဲ့အချိန်မှာနော်သူတေကန်နီမှာသူဘာမှာခဲ့လဲဆိုရင်သူကဘိုးတဲ့ကတင်းညာကုန်းကိုခေါ်သွားတဲ့အချိန်မှာတဲ့ဒီခေါင်းကနေလက်နှစ်ဖက်ကိုတစ်ဖက်စီဘင်းသားနေထုတ်ထားပေးပါတဲ့ပြီးတော့ခုနဒီလက်တွေကိုခုနပက်လက်လန်ထားပေးပါတယ်။အိမ်ကနေထွက်သွားတဲ့အချိန်အားစပြီးတော့နော်သူခုနစစ်တိုက်ခဲ့တော့ခုနရရှိခဲ့တဲ့ခုနယေတနာနေခုနရရှိတဲ့ကြွယ်ဝခြင်းနဲ့အားလုံးကိုအိမ်ကထွက်တဲ့အချိန်အားစပြီးတော့ဒီ grave ရောက်တဲ့အထိအကုန်လုံးခုနချဲသွားပါတယ်။သူပြောချင်တယ်ဆိုရင်သူတည်သွားတဲ့ခါမှာတခုမှမယူသွားနိုင်ဘူး။ဒီနေ့ဘယ်မှမယူသွားနိုင်ဘူး။ကျွန်တော်ဒီနေ့မနေ့တနေ့ကပဲကျွန်တော်ကုနာပမာမီမှာကိုဦးအောင်တောင်းစီသွားတယ်။နော်တော်တော်ချမ်းသာတယ်သူတို့ပြောတာပဲ။နော်သူဘာယူသွားနိုင်တယ်လဲ။တော့ပြန်ကြည့်သိဉ္ဇိုင်းလုံးမှာဘာမှမယူသွားနိုင်ဘူး။နော်အရေးကြီးတာကကျွန်တော်အသက်တာမှာကုနာပါလဲဆိုရင်အသက်ဝိညာဉ်ကအရေးကြီးဆုံးပဲဖြစ်တယ်။နော်ဒီနေ့ကျမ်းစာတော့ဘာပြောလဲဆိုရင်ငါ့ကိုယုံကြည်တဲ့သူကသေလွန်တော်လဲရှင်လိမ့်မယ်။နော်လူရဲ့အတက်ကားတဲ့ကျမ်းစာမှာပြောလဲဆိုရင်ရှင်ယာကုတ်ဩရဆာမှာနော်ဘလောက်တူတောင်းလဲဆိုရင်အခိုးငွေကဲ့သို့ဖြစ်တယ်လို့ကျမ်းစာကဒီလိုပဲပြောထားတယ်ရှင်ယာကုတ်ဩရဆာအခန်းကြီးလေးအငယ်14ကနေကျွန်တော်ဖတ်ပါမယ်နေပြာနေ့လိုက်အဘယ်သို့ဖြစ်မိကိုသင်တို့မသိကြသင်တို့အတက်ဒီအဘယ်သို့သောအရာဖြစ်သနည်းခဏတင်ရှာပြီးမှကွယ်ပြောက်သောအခိုးငွေဖြစ်၏။ကျန်းစာအတိအကျပြောတယ်။နေ့ပြန်နေ့မှာကျွန်တော်ဘာဖြစ်မလဲဆိုတာမသိဘူးတကယ်မသိပါဘူး။နော်။သင်တို့အသက်ဒီအဘယ်သို့သောအရာဖြစ်သည်ဖြစ်သည်နည်းတဲ့။ခဏတင်ရှာပြီးမှကွယ်ပြောက်တတ်သောအခိုးငွေဖြစ်တယ်။ပြီးခဲ့တဲ့တနေ့ကျော်ကကျွန်တော်မေဆန်ဖရန်စစ္စကိုမှာသူရဲ့မွေးနေ့မွေးနေ့ဆိုတော့ကျွန်တော်ကမိသားစုတွေအားလုံးသွားဖို့ပြင်ဆင်ပြီးကားမောင်ပစ္စည်းအားလုံးတင်ထားပြီးပြီးကားမောင်တက်ပြီးတော့ဆက်နိုးတဲ့အချိန်မှာဆန်ဖရန်စစ္စကိုကနေမက်ဆေ့ချ်ရောက်လာတယ်အမေက emergency ဆေးရုံရောက်သွားပြီတဲ့ဆန်ဖရန်စစ္စကိုမှာအားလုံးကျွန်တော်ကမိသားစုအတိုင်းအဝိုင်းတငယ်ချင်းတွေအားလုံးဖိတ်ထားပြီးပြီးအမေအတွက်ကျေးဇူးတော်ချီးမွမ်းပွဲစီဝေလုပ်မယ်ကိုလည်းရောက်တော့ကျွန်တော်ကအစီအစဉ်နဲ့အားလုံးဖြတ်ပြီးတော့အမေကဆေးုံတက်တယ်။ဆေးုံတက်ပြီးတော့ကျွန်တော်ကတပတ်လောက်အမေနဲ့ဆေးုံမှာနေပြီးတော့ကျွန်တော်ဒီမှာနှစ်ပတ်လေဝတ်ပြုကိုယ်ကချင်းအစီအစဉ်ရှိတဲ့အကြောင်းကျွန်တော်ခြေနေကြည့်တော့အမေကိုကြည့်တော့အမေမဆုံးနိုင်သေးဘူး။ဒါကျွန်တော်ရဲ့ကအထင်
So now, jono ka wujud kau kau jin lah me. Labi ye jono mandi macam limian ni opiam itu San Francisco opiam tetua me. Wujud kau kau jin jono di malau deh. Nyasen naik jaro jono ni kan lampu sedek. Me cini makan aku. Atas sura nau ni mama nau amian song lagi baso jono limian ni cecing kau tetap itu mau nuar. Bigger fee yau dekat jono naik tu lah me. Phone lari, ame, air lop yang nabi, jangan bapak jenis ni, jenaruh ya tak kau jenaruh mau payu. 1991 wa jenaruh pegal labu, Amerika bu labu, visa ya bi, tu gua ini nua suruh conference latte, tiaw tiaw latte yari, di kau tu, ame wa conference latte pun tu lo yari, tu Amerika ini nua laro jenaruh Amerika mian debu, di kau mac jenaruh le sini bi. Tu yang milih ni resi dia laci me, tu yang season. Jono yang pihok biru sah ni resi, visa ya bi, pasport ya bi, eh orang jono guna di email yang sih, dan jauza yang mana? Pilih pihak tua bi, pilih pihak tua bi, jono mau tulai apa? Pilih mau tulai apa? No, jom apa biasa ni suri, jom mati mati cima, mati mati yang ada pihak ada deh. No, dalam dunia ini juga apa biasa suri, luri ini guna dialoga ni bercuma tiada lelaku penyiasi dia utawa mereka kama, penyiasi dia kata biasa suri, minta yang guna utawa mereka cipir ngasih pelaba, tu tuan cipir pelaba dia kacau besar tekwal, kacau yang jono reka ngamati naik no ibu suri lo, jono atas ini tu dia macam ni, no songchen zaman kalau payah usaha me. Lolo zero garu lo cina lo o me sobi lo atasi ni tu dia amnya aje berdua ni dewe. Dunia ni kan tu ya terdaga. Nenang san san surok. Tu tinjau orang tua ini cik dia nak lecik matu. Anu pun ada besar tiktuar eh. Huyau tuar eh kematu pada. Je tali le tu de, la tali le tu de. Lule lula di le tu de, atasi le tu de le tu de. Ayu edan san amu mau tu de. Yoshi minum itu teh dan jual ni le anu tu de. Yang lain tu, yang lain dia kata tu bapa mama pion lor. Ini cuma pion jenis ni. Jenaruh ateku, jenaruh bapa ibu, bapa ibu. Pihon ni laga jenaruh di mana? Sama camp tu ame. Sama rasa suka siapa umnya ya. Tulen lain me, supaya jenaruh sihin tu ini. Sihin tu ini dia cima mandi jaro phone lari. Siapa lagi ni ceno Malaysia tu, ceno yang temeh semua bi meninjau kami, tetap tunggu sebab sih tu. Tu demi ka Aaron, tu yang taka, tu yang temeh ka di American New Construction, no tu ka company tu lawan ni. Turun lawan sini ni Inggris ka, China suruh dia turun, Inggris lawan tuah CCTV, Inggris CCTV buat apa? Aku lawan tuah CCTV. Tu leh ada cima di loka tu tuah melayu tu melayu macam ni bangun. Jadi me, adanya api dalam mana cara menurut jenama Malaysia dahulu. Tahun ini jenama senjata mahu yang ciri. Lusuran rot ini nyobe chance arah bapak jual sesuatu. Nenya jenama tiap-tiap doa mabe. Jadi me guna yang ciri yang lega. Tengini jenama tiap doa ini, tiap doa mana sura megu ayah yang ciri. Tengini jenama tiap doa ini, tiap doa mana sura megu ayah yang ciri. Tengini Yesus kita juga ngaku yang ciri tu karo. Apit sini jenguk makan ya bule. Di ni luda anu ngah ceno apit taji be. Apit malu bule tu sura di ni kebab mati awam mesti. Dan jangan sabar apit mesti bule kau kau pilih kau lunya ni lule ini. No, kagak wasiga menoga ni ceno kukuro ceno tarat tu leji be. Tuh ni menoga betul mana ni. No, ini guna ceno pilih kau apit itu betul cipi mana. Ini jono cuaca mana? Kamu kudo ni jono cuaca ni? Kamu kudo ni lawan dalam surat sekapun orang sih dire? Kudo ada bank ni ada bank tarik. Jono gua dah larang bapak saya hey Ricky dek jono gua. Ini sekapun jauh lagi bermapi mana? Agu aku kudo ada bank ni ada bank tak kemo dok gua. Tulis sih dia tu ada. Kudo ada bank ni ada lepi tu abis. No, kudo ada bank ni ada lepi tu abis. Tahun ini jono tu dah macam jono biar mino cide kacau. Jangan sampai kau ni tu tiang mampu. Apa sura balai itu jangan sampai yang jila dikacara. Jangan sampai oleh sini. Yuda, siapa orang sakai lengan sekunema?
ကောင်းသောအချင်းကိုတိလျက်မကျင့်ပဲတော့မကျင့်တော့သူဒီအဖြစ်ရှိတယ်မကောင်းတာလုံးမအဖြစ်မဟုတ်ဘူးကောင်းတာတိတိမလုံးလဲအဖြစ်ပဲတဲ့နော်ဒီနေ့ကျွန်တော်တက်တာမှာခုနကောင်းတာတိတိမလုံးတဲ့အရာတွေအများကြီးပဲနော်ကျွန်တော်တွေခုနအသက်တာမှာခုနကျွန်တော်ပြုလုပ်ခဲ့တဲ့အဖြစ်တွေကိုပြန်ပြီးတော့ဆင်ခြင်အောင်မိမယ်ဆိုရင်တဲ့ကျွန်တော်ဒီစာလံကျမ်းကိုရေးတဲ့ဒါဝိမင်းကြီးကဘာပြောလဲဆိုရင်သူလုတ်ခဲ့တဲ့အဖြစ်တွေကသူ့ရဲ့ဇဘင်ထက်သာ၍များတယ်တဲ့အဲ့လိုပဲရေးထားတယ်ဒါဆိုရင်ကျွန်တော်ကလွတ်လန်းကျွန်တော်ဘယ်လိုရှိမလဲဒီလူတိုင်းလွတ်လန်းရှာတယ်ဒါနဲ့ကျမ်းစာတော့ဘာပြောလဲဆိုရင်ကဝန်လေးပြန်မှန်တော့သူပေါင်းတော့ငါထံတို့လာကြတော့ငါသည်ချမ်းသာခြင်းပေးမယ်လွတ်လန်းကယေရှုခရစ်တော်ငါ့စီမှာရှိတယ်ငါဟာအသက်လမ်းဖြစ်တယ်နောက်တမလွန်အတွက်စိတ်ချတဲ့လမ်းငါမှရှိတယ်မင်းတို့အဖြစ်ကဘလောက်ပဲများများတဲ့ဒီနေ့ယေရှုခရစ်တော်လက်ဝါးကားတဲ့မှာအဲ့ဒီအဖြစ်အားလုံးအတွက်သူကဆေးကျော်ခဲ့ပြီးပြီနော်ဘလောက်ထိသူကအာမခံလဲဆိုရင်ကျွန်တော်ရဲ့အဖြစ်တွေကတဲ့ဂတိပါနီးသလိုဂတိပါနီးသလိုနီးနီးပါစေတဲ့ဂတိပါကဲ့သို့နီးပါလေစေဘုရားရှင်ကငါစီလာမယ်ဆိုရင်မင်းတို့အပြစ်အားလုံးကအားလုံးကိုအသွေးတော်နဲ့ဆေးချောပြီးတော့မိုးပွင့်ကဲ့သို့ဖြူစင်စေမယ်။အဲ့လောက်ဂတိပေးထားတယ်ချစ်တော်မိတ်ဆွေ။တော့ဒီနေ့ကျွန်တော်တက်တာမှာအရေးကြီးတာကကျွန်တော်ဒီလောကထွက်သွားရင်လမ်းနန်းလမ်းပဲရှိတယ်။အဲ့နန်းလမ်း multiple choice မရှိဘူး၊တုံးမှုမရှိဘူး။လမ်းနန်းလမ်းပဲရှိ။နော်။ကျန်းစာဘာပြောလဲဆိုရင်အဲ့ကျွန်တော်လောကမှာလာပြီးတော့နေတဲ့ခါမှာတော့ခိတခဏဒီလာနေရတယ်ဒါကသင်္ခါရလောကအမြဲတမ်းကျွန်တော်ပြန်ပြီးတော့ကြည့်လိုက်တဲ့ကလောကကြီးကိုပြန်ကြည့်လိုက်တဲ့ခါမှာတဘာဝနှစ်ခုကအမြဲတမ်းတွန်တွဲနေတယ်အဖြူရှိရင်အမောင်ဆိုတာရှိတယ်ကောင်းတာရှိရင်မကောင်းတာဆိုတာရှိတယ်နော်တည်မြဲတဲ့အရာရှိသလိုမတည်မြဲတဲ့အရာလည်းရှိတယ်ကျွန်တော်ဒီနေ့မတည်မြဲတဲ့လောကမှာခဏလေးလာနေနေတာတနေ့ကျရင်ဒီလောကထွက်သွားရင်ထောင်ရတည်မြဲတဲ့နိုင်ငံတွေကိုကျွန်တော်ဝင်သွားမှာဖြစ်တယ်လို့ကျမ်းစာကအတိအကျပြောထားတယ်။နော်။အဲ့ဒီထောင်ရတည်မြဲတဲ့နိုင်ငံတွေကိုဝင်သွားဖို့ရန်အတွက်အဲ့ထောင်ရတည်မြဲတဲ့နိုင်ငံကလည်းနှစ်နိုင်ငံပဲရှိတယ်။ထောင်ရငင်းနဲ့ထောင်ရကောင်းကင်ဘုံဆိုတာရှိတယ်။အဲ့ဒါကဒီလောကထွက်သွားရင်တချို့ကငါတင်ပြီးရောဆိုပြီးတော့တချို့ကယုံနေဒါမဲ့တင်ဘယ်တော့မှမပြီးဘူး။ကျွန်တော်နောင်နေရမယ့်ကာလကထောင်ရကာလဖြစ်တယ်။နော်ကျွန်တော်ရအပြစ်ကျွေးနေမချေဘူးဆိုရင်လည်းကျမ်းစာဘာပြောလဲဆိုရင်ထာဝရကာလမိငင်းအိုင်ထဲမှာတဲ့ပိုးမသိမိမငိမ့်တဲ့မိငင်းအိုင်ထဲမှာထာဝရနေရမယ်စဉ်းစားကြည့်ဒါနာကြီးစကားလို့တချို့တွေကထင်ကြတယ်မဟုတ်ဘူးကျွန်တော်ပရစတီနာအတင်းတော်မှာဆရာဟင်နရီအန်ဆိုတာရှိပါတယ်သူရောက်ဖကကွန်မြူနစ်သူရောက်ဖကခရစ်တော်ရဲ့မိတာခရစ်တော်ရဲ့ကယ်တင်ခြင်းအကြောင်းပြောတဲ့ခါမှာသူကဘာတွေပြောလဲဆိုရင်လူတွေကဟိုဘက်တစ်ဖက်ကမရောက်ဘူးပဲနဲ့ပုံပြင်တွေပြောတယ်ဆိုပြီးတော့သူကယုံနေတယ်။သူကကွန်မြူနစ်လူဆိုတာတင်ပြီးပြီသူကအဲ့လောက်ပဲတွက်ထားတာတင်ငင်းချမ်းပြီဆိုပြီးတော့သူကအဲ့လောက်ပဲတွက်ထားတယ်ဆရာကြီးကတော့ခုနသူ့ရဲ့ရောက်ဖဖြစ်တဲ့ကြောင့်ဆရာကြီးကိုယ်တိုင်ကလည်း तू ကနောက်တမလွန်အတွက်စိတ်ချတဲ့အာမခံချက်ရထားတဲ့အတွက်ကြောင့်သူရဖောက်လေဒီကနေ့အဲ့ဒီအာမခံချက်ကိုရရှိခြင်းလို့အသက်ရှင်သမျှကာလပတ်လုံးအခွင့်အရေးရသမျှကာလပတ်လုံးယေရှုကဖခင်ဖြစ်တယ်ယေရှုကကယ်တင်ရှင်ဖြစ်တယ်ယေရှုကခုနကျွန်တော်အပြစ်အလုံးကိုဖြေလွတ်တဲ့ဖခင်ရှင်ဖြစ်တယ်ဆိုတာကိုနားထောင်ခြင်းမထောင်ခြင်းအခွင့်အရေးအတိုင်းပြောတယ်ဒါပေမဲ့သူရဖောက်လေကောင်းပါလေငါဒါတွေမယုံဘူးဒါတွေကအလုံးကဒါဘာသာတရားလူတွေကိုဆွဲဆောင်နေတာမဟုတ်ဘူးသူလုံးဝလက်မခံတော့ညာလဲနောက်ဆုံးကျ तू ကတေခါနီးမှာ तू ကဘာပြောလဲဆိုရင် तू ကအဆုတ်ကင်ဆာဖြစ်တယ်တေခါနီးမှာဘာလို့ဆိုရင်တကယ်လို့ငါကကိုမဝင်သွားရင်တဲ့ငါ့ကို light support ပိုက်တွေဘာတွေမတက်နေတော့ပိုက်တွေအလုံးဖြုတ်ပြီးတော့ငါ့ကိုလက်လွတ်လိုက်ပါဆိုပြီးတော့ဆိုင်းထိုးထားတယ်တကယ်လို့ကိုမဝင်သွားတဲ့ချိန်မှာဆရာကြီးကလက်မလျှော့သူညီမနဲ့သူ့ရဲ့သားသမီးအားလုံးကဖခင်ကိုယုံကြည်တဲ့ခံပြီးဖြစ်တဲ့အတွက်ကြောင့်ဆရာကြီးကတက်တက်လုံးလေးဆူတောင်းခဲ့တယ်။ဆူတောင်းပြီးတဲ့ခါကျတော့ခုနပြည့်ဖောက်ကိုလည်းခုနကလက်မလျှော့ဘဲနဲ့သူ့ရဲ့သားတွေပါပြောတယ်ပိုက်တွေ
နှစ်ရက်လောက်မဖြုတ်ဘဲနဲ့ခဏလောက်ထားပေးပါတဲ့ဖယားရှင်စီမှာ second chance သူတောင်းတယ်သူပြီးဆုတောင်းတယ်နှစ်ရက်ဆုတောင်းတဲ့ခါမှာနှစ်ရက်မြောက်တဲ့နေ့မှာပြန်ပြီးတော့အဲ့လူကပြန်ပြီးတတိယလာတယ်ဒါကျွန်တော်ပြောနေတာခုနလောက်ချံပြီးပြောနေတာခုမပါဘူးကျွန်တော်မယုံရင်ခုနကဒီဒီဥရောပတို့မော်ရိုဘီယာမှာခုနချက်လျှောက်သွားပြီဆရာကြီး Henry Ann တကယ်ဖြစ်ဖြစ်ခဲ့တဲ့အရာတော့မေးလို့ရတယ်နှစ်ရက်မြောက်တဲ့နေ့မှာနိုးလာပြီးတော့ပြောလဲဆိုရင်ကျွန်တော်ကိုရေတစ်ခွက်အရင်ဆုံးတိုက်ပါတယ်ပြီးရင်ကျွန်တော်ပြောပြမယ်ရေထက်ရေတောက်ပြီးတဲ့ခါကျတော့သူပြောဆိုရင်သူနှစ်ရက်တိတိတတိမျောပြီးရောက်သွားတဲ့နေရာမှာတဲ့တမိနစ်တစ်စက္ကန့်တမနေနိုင်ဘူးသူပြောလဲဆိုရင်ယေရှုဖခင်ကိုကျွန်တော်ယုံတော့မယ်နေမြောက်တဲ့နေ့မှာယေရှုခရစ်ကိုထွက်တော်ယုံကြည်ပြီးတော့တနည်းတိတိပြန်ပြီးအသက်ရှင်ပြီးမှဒီလောကကြီးကနေစိတ်ချလက်ချနဲ့သူထွက်သွားတဲ့ခွင့်ကိုသူရသွားတယ်။နောက်ဒီနေ့ကျွန်တော်ကဘာပြောဆိုရင်ဒီနေရာမှာရောက်လာတဲ့မိတ်ဆွေတွေကိုကျွန်တော်ဘာပြောချင်လဲဆိုရင်ကျွန်တော်ဘာသာလုံးဝမဆွဲဘူး။ကျွန်တော်စီမှာလွတ်မြောက်ရလန်းဆိုတဲ့သခင်ယေရှုခရစ်တော်ရဲ့လမ်းခီးကိုကျွန်တော်ယှက်ထားတဲ့သူတွေဖြစ်တယ်။ဒါကြောင့်လည်းကျွန်တော်ကယုံမခရစ်စမတ်မှာလည်းအမြဲတမ်းအဲ့ဒီဖခင်ကြောင့်ကျွန်တော်အခွင့်အရာတိုင်းလူတွေနားထောင်ချင်ချင်နားမထောင်ချင်ချင်နောက်တမလို့တဲ့စိတ်ချရတဲ့လမ်းကယေရှုမှာရှိတယ်ဆိုတဲ့သတင်းစကားကိုကျွန်တော်အဲ့လီမှာကျွန်တော်ဝင်ငှတယ်ဒီနေ့လည်းဒီမှာရှိတယ်ကျွန်တော်မိတ်ဆွေတွေကျွန်တော်ဝင်ငှချင်တယ်ကျွန်တော်နီးလန်းရှိတယ်ဒီဘက်မှာပဲကျွန်တော်ကခဏလေးလာတွေ့ပြီးတော့လမ်းခွဲသွားတာကိုမဖြစ်စေချင်ဘူးကျွန်တော်ကဒီလောက်ကောင်းနေကတမလို့တဲ့စိတ်ချရတယ်အဲ့ဒီလမ်းကလည်းကျွန်တော်ကောင်းလို့မဟုတ်ဘူးကျွန်တော်ကြင့်ကြံလို့လည်းမရဘူးကျွန်တော်ကုသိုလ်အဖြစ်လည်းမဒီလမ်းကိုမချော်နိုင်ဘူးအဲ့ဒီလမ်းကိုယေရှုခရစ်တော်ကသူ့ရဲ့မေတ္တာပေးပြီးတော့အသက်ဆုံးပြီးတော့အသွေးတော်အဖြစ်ကျွန်တော်အဖြစ်ရှိသမျှအားလုံးကိုဆွေးချောပြီးတော့ကျွန်တော်ကိုလွတ်ချင်းပေးလိုက်တဲ့လမ်းဖြစ်တယ်ကျမ်းစာကဒီလိုပဲပြောထားတယ်နော်ဒါနဲ့ဒီကျမ်းစာတော့ပြောရစေရင်တခင်ယေရှုခရစ်တော်ကိုယုံကြည်ပြီးတော့ဒီလောကထွက်သွားတဲ့သူတွေနဲ့ပတ်သက်ပြီးတော့ကျမ်းပိုင်တွေတခုကျွန်တော်ဖတ်ချင်တယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး3ရက်18မှာသားတော်ကိုယုံကြည်တော်သူသည်အပြစ်စီရင်ခြင်းကိုမခံရ။နော်ဒီနေ့ကျွန်တော်ကယေရှုခရစ်တော်ရဲ့ကိုယုံကြည်တဲ့သူကျွန်တော်တက်တာမှာဘလောက်ပဲကအပြစ်တွေလုခဲ့လုခဲ့ခရစ်တော်ရဲ့ခွင့်လွှတ်ခြင်းကိုတကယ်ရရှိတဲ့သူကျမ်းစာပါပဲအပြစ်စီရင်ခြင်းကိုမခံရဘူးတဲ့နော်တကယ်ရှုဒီလောကကိုလာတာကဘာပြောဘာဖြစ်ဘာလာလောက်လဲဆိုရင်ရှောင်းခိုင်းသုံး29မှာလောကီသားတို့ဟာအပြစ်စီရင်ခြင်းကဖျားကြီးသားတော်သည်ဤလောကသို့ဆင်းလွတ်တော်မူသည်မဟုတ်လောကီသားတို့ဒီကိုရောအဖြစ်ကယ်တင်ခြင်းတို့ရောက်ပြီအကြောင်းဆင်းလွတ်တော်မူ၏ယေရှုခရစ်တော်ကပထမအချိန်လာခဲ့တော်ပြပြီပထမအချိန်လာတဲ့လာတာကကျွန်တော်ကိုအပြစ်တင်ဖို့အပြစ်စီရင်ဖို့လာတာမဟုတ်ဘူးကျွန်တော်ကိုကယ်တင်ဖို့လာတယ်တဲ့ကျမ်းစာကနော်တော့ဒီနေ့သခင်ယေရှုခရစ်တော်ယုံကြည်တဲ့သူတွေကတော့ကျမ်းစာမှာပြောရဲဆိုရင်အပြစ်စီရင်ခြင်းမခံရဘူးတဲ့အချိန်ကြီးကျွန်တော်ဒီလောကနဲ့ထွက်သွားလို့ရတယ်ပြုံးပြုံးလေးပဲထွက်သွားမှာပြုံးပြုံးလေးပဲထွက်သွားမှာเนาะကျွန်တော်ဦးဟန်ကြီးเนาะသူတတလုံးကသိုးပေတေးပြီးတော့ကုနာနေခဲ့တယ်နောက်ဆုံးဒီဖရာတကယ်သူရသွားတဲ့အချိန်မှာသူဒီနေရာမှာဘာပြီးတော့ဘာစကားပြောသွားလဲဆိုရင်ကျွန်တော်ဘဝမှာငြိမ်းချမ်းပြီတဲ့ကျွန်တော်ဒီလောကထဲကနေကုနာအချိန်မြင့်ပြုံးပြုံးလေးနဲ့ထွက်သွားနိုင်နေတယ်เนาะဒီနေ့လည်းကျွန်တော်ကုနာတခင်ယေရှုခရစ်တော်ရပြီးတဲ့သူတွေကတော့ဘယ်ချိန်နေဘယ်ဖြစ်ဖြစ်ညဘယ်ဖြစ်ဖြစ်ကျွန်တော်ပြုံးပြုံးလေးနဲ့ထွက်သွားနိုင်တဲ့သူတွေဖြစ်တယ်။အာမင်။နော်ဒါဒီနေ့ကျွန်တော်ဘာပြောချင်လဲဆိုရင်ကျွန်တော်စီမှာနီလန်းရှိတယ်။ယေရှုခရစ်တော်ကကျွန်တော်လူသားအလုံးကိုချစ်တယ်။ကဘာလုံးပေါ်မှာရှိတဲ့လူအလုံးရဲ့အပြစ်ကိုဆွေးချောပြီးပြီ။ကျွန်တော်ဘိုင်းကပဲခုနကယေရှုခရစ်တော်ယုံကြည်လက်ခံပြီးတော့ तू အပြစ်ခုနဖြစ်လွတ်တယ်ဆိုတဲ့အရာလေးကိုယုံကြည်လက်ခံပြီးတော့ရယူလို့ပဲဖြစ်တယ်။နော်ဒီနေ့ကျွန်တော်ကျမ်းစာမှာပြန်ကြည့်တဲ့ခါကျတော့ဘုရားရှင်ကငါဟာလမ်းကြီးဖြစ်တယ်။နော်။နောက်ဒီနေ့အဲ့ဒီတင်းကောင်းကိုဒီမှာရှိတဲ့မိတ်ဆွေတွေကိုကျွန်တော်ဝင်ငှချင်တယ်။လောကမှာကျွန်တော်ခဏလေးအသက်ရှင်ရတာပါ။ 911 တော့ဖြစ်ဖြစ်ကိုပြန်ပြီးတော့ကြည့်မယ်ဆိုရင်အဲ့ဒီနေ့မှာလူငယ်တွေလည်းအများကြီးပါတယ်။အရွယ်မျိုးစုံပါတယ်။တို့ရဲ့ခုနအဲ့ဒီနေ့ကနောက်ဆုံးနေ့လို့တို့ခုနလုံးဝမထင်ဘူး။ဒါမင်းအဲ့ဒီနေ့ကသူတို့အတွက်နောက်ဆုံးနေ့ဖြစ်ခဲ့ဖြစ်ပြီးမှကျွန်တော်ဘာမှလုပ်လို့မရတော့ဘူးကျွန်တော်ပြောချင်တာကအသက်ရှင်စင်ဒီနေ့ကျွန်တော်ရှာမယ့်အရာက
အသက်လမ်းကိုရှာဖို့ဖြစ်တယ်။ထာဝရအသက်ရှင်တဲ့ဘုရားအာမခံချက်အပြစ်ပေးထားတဲ့ဘုရားအပြစ်ငြိမ်းကနေလွတ်ချင်းအခွင့်နဲ့ဆက်ဆိုင်တဲ့အာမခံချက်အပြစ်ပေးထားတဲ့ဘုရားကိုကျွန်တော်ရှာပြီးတကယ်ရပြီးအသက်ရှင်တယ်။မိတ်ဆွေတက်တာမှာမမကြောက်စရာမလိုတော့ဘူး။ဒီနေ့အဲ့ဒီဘုရားရှင်ကလူသားအားလုံးကိုထာဝရမေတ္တာနဲ့ချစ်တယ်။အဆုံးထိတိုင်အောင်ချစ်တဲ့ဘုရားရှင်ဖြစ်တယ်။ဘုရားရှင်ဒီရောက်စီတိုင်းကောင်းကြီးပေးပါစေ။အာမင်။